မဲဆောက်မြို့ဘုကုံစီပြတိုက်မှာထိုင်းမြန်မာနှစ်နိုင်ငံစီးပွားရေးလုပ်ငန်းရှင်တွေပူးပေါင်းပြီးတော့ကုံစီပြပွဲပြုလုပ်နေပါတယ်။ကွန်မတာကဒီသတင်းကိုပေးပို့ထားပါတယ်ခင်ဗျာ။မဲဆောက်မြို့ဘုကုံစီပြတိုက်မှာထိုင်းမြန်မာနှစ်နိုင်ငံကစီးပွားရေးလုပ်ငန်းရှင်တွေပူးပေါင်းပြီးကုံစီပြပွဲတစ်ခုကျင်းပနေကြပါတယ်။နှစ်နိုင်ငံကလုပ်ငန်းရှင်တွေတစ်ဖက်နဲ့တစ်ဖက်ယုံကြည်မှုတွေပိုပြီးခင်မာစေဖို့စည်းလုံးချင်းကိုပြဖို့နဲ့မြန်မာနိုင်ငံအတွင်းမှာယင်းနှမြနာမှုတွေရရှိဖို့အခုလိုကုံစီပြပွဲပြုလုပ်ရတာဖြစ်တယ်လို့ပြောပါတယ်ကျွန်တော်တို့ကုံသွဲတာပေါ့နော်ကုံသွဲတာကြတော့ကျွန်တော်တို့ဒီဘက်ကနေမြန်မာရွေးကနေလည်းပို့မယ်သူတို့ဘက်ကပစ္စည်းတွေကိုလည်းမြန်မာရွေးမှာယူပြီးရောင်းမယ်ပေါ့နော်နောက်တစ်မျိုးကြတော့ကျွန်တော်တို့ကမြန်မာရွေးမှာလာပြီးတော့ယင်းနှမြနာမျိုးပေါ့အဲ့တော့တိုက်ခန်းနေစောက်တာမျိုးဟိုတယ်လုပ်တာမျိုးဟိုတယ်လာပြီးစောက်တာမျိုးနောက်လိုစူပါမားကတ်တွေကုံတိုက်တွေလာမျိုးလုပ်တာမျိုးကိုကျွန်တော်တို့ကလည်းမျှော်လင့်ပါတယ်အဲ့လိုလုပ်ကျင်တဲ့လုပ်ငန်းရှင်တွေကလည်းကျွန်တော်တို့ဘက်မှာအများကြီးရှိနေပါတယ်။ဟိုစောင့်လဲစောင့်နေပါတယ်။အဲအကြောင်းကိုကျွန်တော်ပြောချင်တာကတော့ဟိုယင်းနှမြုံနံမှုအပိုင်းဟောနောက်ကုံတမှုအပိုင်းရောနှစ်ပိုင်းလုံးကိုဒါမျှော်လင့်ပြီးတော့ကျွန်တော်လာကြတာပါ။ဒီပြပွဲမှာမြန်မာဘက်ကမွန်ပြည်နယ်နဲ့ကရင်ပြည်နယ်ကစီးပွားရေးလုပ်ငန်းရှင်တွေကအဖွဲ့ဝင်30ကျော်တက်ရောက်ခဲ့ကြပြီးအော်တိုဘာလ29နဲ့30ရက်နေ့တွေမှာကျင်းပသွားမှာဖြစ်ပါတယ်။အချို့လုပ်ငန်းရှင်တွေဟာဆိုရင်လည်းလုပ်ငန်းကိုပြောင်းဖို့လာရောက်လေ့လာတာတွေလည်းရှိနေကြပါတယ်။ကျွန်တော်ကရှေ့ဆိုင်လုပ်ငန်းနေပြီးတော့ကျွန်တော်အခုခီးသွွားလုပ်ငန်းတွေဘက်ကစိတ်ဝင်စားလာတာပေါ့အဲ့လိုစိတ်ဝင်စားလာတဲ့အခါကျတော့ဒီခီးသွွားလုပ်ငန်းဟိုတယ်လုပ်ငန်းတွေကိုရှေ့ဆက်လုပ်ဖို့စဉ်းစားတဲ့အနေနဲ့သူတို့နိုင်ငံတွေမှာဘယ်လိုဒီအောင်မြင်ကြတယ်ဘယ်လိုဒီတိုးတက်ကြတယ်ဆိုတာကိုလာရောက်လေ့လာပြီးတော့ကျွန်တော်အဲ့အခြေခံလေးတွေယူပြီးစူးစမ်းပြီးဆောင်ရွက်ခြင်းနဲ့ဆန္ဒတွေရှိရပေါ့ပြပွဲမှာထိုင်းထုတ်ကုန်တွေဖြစ်တဲ့အလကုံပစ္စည်းတွေဆောက်လုပ်ရေးပစ္စည်းတွေနဲ့စက်သုံးစီတွေပြသထားတာဖြစ်ပြီးမြန်မာဘက်မှာတော့မြန်မာထုတ်ရေလုပ်ငန်းပစ္စည်းတွေကြောက်မြတ်ရတနာအပါအဝင်ပြသနေကြပါတယ်။လာမယ့်နှစ်နှစ်လပိုင်းမှာဆိုရင်လဲကုန်စည်ပြပွဲလုပ်ငန်းရှင်တွေတွေ့ဆုံပွဲတစ်ခုကိုမြဝတီမြို့မှာပြုလုပ်ဖို့မြဝတီကုန်တယ်ကြီးများအသင်းကနေပြီးစူးစမ်းနေကြောင်းလည်းသိရပါတယ်။